အားလုံးပဲမင်္ဂလာပါရှင်။ Goji YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်လေးတိုင်းစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွှေချေတင်ဆက်ပေးနေပါရစေ။ဒီကနေ့မှလည်းစာရေးဆရာကောင်းကင်ခုံရဲ့ကိုရွေးရှင်သုံးမနှင့်ဖိုးသူတော်တရေဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီအကြောင်းအရာကတော့သင်္ကန်းဝင်ရှင်တာမဏိဘဝအထိအလောင်းအစားဝါသနာကိုမစွန့်လွတ်နိုင်ခဲ့တာကြောင့်ကြုံတွေ့ခဲ့ရတာဆိုလည်းမှမားပါဘူး။တင်ဆက်မှုမစခင်မှာကျွန်တော်တို့ channel လေးကို like and subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းတွေတင်နိုင်သိရှိစေဖို့ဘေးနားမှာမြင်တွေ့ရတဲ့ notification link ကိုတစ်ချမ်းနှိပ်ထားပေးပါရှင်။အဖြစ်ကတော့အလူတစ်ခုခပင်းလို့တိတ်ခတ်တွင်ဖုံးတော်အကြီးကျောင်းမှာညာအိတ်ကြွရာမှာတိတ်ခတ်တွင်ကျောင်းတိုက်ကရှင်ပန်နိကရှင်သောနာတို့ရှင်သာမဏေသုံးပါးနဲ့ဇကားဆံမီပြောရင်းကနေကျောင်းပြဟောင်းကြီးမှာညာအိတ်ရဲမရဲညင်းညာခုံညာတာကစခဲ့တယ်ပဲဆိုကြပါစို့။ဟုတ်တယ်ဗျ။တိတ်ခတ်တွင်ရွာဆိုတာအခုလိုဖုံးတော်ကြီးကျောင်းတစ်ကျောင်းလေးမဟုတ်ဖိအရင်ကဖုံးတော်ကြီးကျောင်းနှစ်ကျောင်းရှိခဲ့တယ်။ကျောင်းဟောင်းကရွာမြောက်ဘက်မှာရှိခဲ့လို့မြောက်ကျောင်းလိုအလွဲတကူခေါ်ခဲ့ကြတာပါပဲ။အခုကျောင်းကတော့ရွာဦးကျောင်းဆိုသလိုရွာအရှိဘက်မှာပေါ့ဗျ။အရင်ကမြောက်ကျောင်းကလည်းအရင်စီခဲ့တယ်။အဲ့ဒီမြောက်ကျောင်းဖုံးတော်ကြီးကျောင်းကိုဓမြတစ်ခါအတိုက်ခံခဲ့ရပြီးဘဲဖုံးကြီးမှကျောင်းမထိုင်ရဲတာကစကျောင်းပြက်ကြီးလိုဖြစ်ခဲ့ရတာပဲဗျ။အဲ့ဒီလိုဘဲဖုံးတော်ကြီးကမှကျောင်းမထိုင်ရဲခဲ့ပေမဲ့ကျောင်းကြီးမှနေထိုင်ပြီးစောင့်ရှောက်ပေးခဲ့သူတယောက်တော့ရှိခဲ့ပါလေလူဆိုတော့လေတယောက်ပဲပြောပါတော့ဗျအဲ့ဒီလူကတိတ်ခတ်တွင်ရွာသားကက်ပီယာကြီးဥမတ်တယောက်သူနေထိုင်တဲ့ចောင်းကြီးကိုတန်ရောစင်ကြီးခင်တွေ့ပြီးရဟန်းဖုံးကြီးမရှိတဲ့ចောင်းနိုင်မရှိတဲ့ចောင်းကြီးကိုတယောက်ထဲဆောင်ဆောင်နေထိုင်ရင်းကနေအသက်ကလည်း၄၀ကျော်ဆောင်ဟိုမရောက်ဒီမရောက်တင်ငန်းဝက်ပြီးဖုံးကြီးကလည်းမဝင်နိုင်လူဝက်ကြောင့်ဆိုတော့ထမင်းစားတော့ဖို့အခက်ခဲဖြစ်ရတာမို့ပိတ်ဖြူဝက်ခါဖိုးသူတော်ဥမတ်အဖြစ်နဲ့တပိတ်တလုံးကြီးစီတစ်ခုနဲ့တိတ်ခတ်တွင်ရွာထဲမှာစွန့်လဲ့လေအလူခန့်ရင်းနဲ့ကျောင်းထဲမှာအရင်လိုဟန်မပြတ်နေထိုင်ပြီးစောင့်ရှောက်နေခဲ့ရကတနေ့မှာဖိုးသူတော်ဦးမတ်တယောက်မဖျားမနာပဲကောက်ခါငင်ခါတိတ်ဆုံးခဲရပြီးတဲ့နောက်ပိုင်းအစွဲအလန်းကြီးပြီးမကြုံမလော့ဖဲဖိုးသူတော်တစေအဖြစ်နဲ့ကျောင်းသားလာသမျှသူတွေကခြောက်လန့်တွေ့ကြုံရတာများပြီးအဲ့ဒီကျောင်းကြီးကိုဘသူမှမတော်ရဲမလာရဲဖြစ်ပြီးနောက်ဆုံးကျောင်းပြက်ကြီးလုံးလုံးဖြစ်ခဲ့ရပါတော့ဒီအဲ့ဒီကျောင်းကြီးကတခြားအရာတွေသာယိုယွင်းပျက်စီးခဲ့ပေမယ့်ဖိုးသူတော်ဥမတ်နေခဲ့တဲ့ဇရက်ကမပျက်စီးမယိုယွင်းပဲဖိုးသူတော်ဘဝသူ့ကင်ခဲ့တဲ့သပိတ်နဲ့ကြီးစီဟာဇရက်တောင်လေးမှာဒီအတိုင်းအနေအထားမပျက်ရှိခဲ့လို့နေပါတော့ဒီဖိုးသူတော်ဥမတ်ဆုံးပြီးရက်သက်တစ်ပတ်လောက်အကြာညတညမှာပဲတိတ်ခတ်တွင်ရွာအတွင်းမှာနှောင်းဝေဝေနှောင်းဝေဝေနှောင်းဝေဝေဆိုတဲ့ညတကောင်းရန်အချိန်ကြီးစီတန်ကြားလို့ရွာလမ်းမဘက်ကိုအိမ်မပြောသူအချို့အိမ်ထရန်ဘောက်ကနေချုံကြီးလိုက်ကြတဲ့အခါပိတ်ဖြိုပဲဖိုးသူတော်တပါးကြီးစီထူး၍လမ်းလျှောက်သွားနေတာကိုအတိုင်းသားမြင်လိုက်ကြရမှဖိုးသူတော်ဥမတ်မကြုံမလော့ဖြစ်ပြီးတစီဘဝနဲ့စွန့်ခံလိုက်နေတာကိုသိလိုက်ရပါတော့တယ်။အဲဒီလိုညစဉ်ရက်ဆက်ဖြစ်လာတာနဲ့ရွာထဲရှိခက်ရွှတ်ရွှတ်လူငယ်တစ်သိုက်ဟာဟဲ့အောင်ငတ်ကောင်းညာနေကြားနေရတဲ့ကြီးစီတန်းကဖိုးသူတော်ဥမတ်ထုခဲ့စဉ်ကအတိုင်းပဲကထိန်ကြီးစကားကိုငတ်ကောင်းလက်မခံခြင်းမူဒါကြောင့်ဘဲနဲ့ဦးမတယောက်ပဲကြီးစီထုတတ်တာထင်းနေတာလားတခြားအယူတွေရှောက်ထုတာရောမဖြစ်နိုင်ဘူးလားငါကောင်းစကားကိုတာခိရလေဘဲအယူကညတိုင်းကြီးစီထုပြီးတကောင်ကြီးရှောက်သွားနေပါမလားအယူမင်းထက်တောင်ပါသည်အိတ်လို့ကောင်းတဲ့အချိန်အိတ်မှာပေါ့ကွာတာခိပြောတာဟုတ်တယ်ကွာမင်းမယုံဘူးဆိုဒီလိုလုံးဇက်ရသွားပြီးဖိုးသူတော်ဦးမရဲ့တပိတ်နဲ့ကြီးစီကိုငါတို့ယူပြီးဝှက်ထားလိုက်ကြမယ်အဒီလိုဆိုညဘက်ကြီးစီတီးတာဖိုးသူတော်တစေလားတခြားသူလားတိရပြီဟုတ်တယ်မဟုတ်လားအေးထိန်ကြီးပြောတာတဘာဝကြတယ်ငါတို့ဒီနေပဲအဲ့ဒီလိုလောက်ကြမယ်ကွာထရေဝိုင်းမှာလူငယ်တွေထရေမူးမူးနဲ့နေခင်းပတ်ဖိုးသူတော်ဥမတ်နေထိုင်ခဲ့ရာဇရက်ကိုသွားပြီးတော့ဥမတ်ကင်ခဲ့တဲ့တပိတ်နဲ့ကြီးစီကိုယူလာပြီးဟွက်ထားလိုက်ကြပါတော့ဤညလာကလေးရကွေးကွေးလေးနဲ့ကောင်းကင်မှာတာလျက်ပါငါကောင်းတယောက်ထရေမူးမူးနဲ့အိမ်ရှိအဖေအောက်ကကော့ပြက်ပေါ်တယောက်ထဲအိမ်နေစဉ်ဟဲ့အောင်ငါကောင်းထားစမ်းထားစမ်းငါကောင်းတယောက်အိတ်နေစဉ်ခြေထောက်ကိုဆွဲအနှိုခံလိုက်ရတာကြောင့်ဒီအချိန်ကြီးဘသူများခြေထောက်ကိုဆွဲနှိုးရပါလိမ့်မည်လို့စိတ်တူကထထိုင်လိုက်ပြီးနှိုးလိုက်သူကိုကြည့်လိုက်တဲ့အခါမှာပိတ်ဖြူဝဲအလွန်ရုပ်ဆိုးအသားမဲတဲ့ဖိုးသူတော်တရေကြီးတကောင်သူ့အိတ်နေတဲ့ကိုပြစ်ခြေရင်းမှာစောင်းကြောင်ထိုင်ပြီးအတန်လေးလေးကြီးနဲ့ငါကြီးစီနဲ့တပိတ်ဘဲမလေးပြန်ပြီးအခုပြန်ပြီးမြင်တွေ့လိုက်ရတဲ့မြင်ကွင်းကြောင့်ငါကောင်းတယောက်စောက်တရမဲစွာအိမ်ထဲကိုပြင်းဝင်သွားလိုက်ပြီးဗဇက်ကနေကုန်းအော်လိုက်ပါတော့ဒီအမလေးဗျဖိုးသူတော်တရေကြီးပါဗျညအချိန်ငတ်ကောင်းရဲ့အော်တန်းကြောင့်အိမ်ထဲမှာအိမ်နေတဲ့ငတ်ကောင်းအဖေအမေနဲ့အကုံအမတွေကအကုံလန့်နိုးသွားပြီးဘာဖြစ်တာလဲ
ป้าพี่ตาเลยงะกองมีเงินพี่ตัวเองไม่หูพอตัวเราตัวเองจีเจ้าอีเทก็เปียเชียงมาไทยนี่ลูกพี่เฮ้ไปมาเลยงารู้เลยมันมีมาละไอ้เนี่ยหมอกูอมารีอะไรไอ้เนี่ยอันไหนชาจีไปไหมพอตัวเราตัวเองจีอยู่มาด้วยมันมีจ้าลูกงะกองหัวดาวมูมูเนี่ยมาหัวจันทร์เดียวชอบอยู่เรื่อยวันหัวอพยพเจนี่จ้าเราเลยตาคิดเดียวจริงยามาไปลูกพี่เจมตีไปเอเชียนานี่ราจาว ไอ้เนี่ยมาขโมยกันอยู่เนี่ยปีทว่าลากันราจาวแต่ไม่มีเก็บไปไปกันเลยไอ้เนี่ยนานี่พี่โมมาทุบบ้าบุษกาลายอยู่เนี่ยตาเองดาวตัวลายยาโรเลยตากี้ดูไอ้นาก้าจะไปยัวไปกับไอ้นาอันยาสุดใจแทนพี่ยังใจลิ้นใจใส่พี่ไปไปเลยตากันยังพี่อโมกามาบ้าไปไอ้นาอารมณ์ไหลตีท่าราจาวไอ้นาอับยังไงไอ้นาจันนี่ตัวช่างจีนจิลูยานีบาร์โรเลยไอ้นาอับยังไงไอ้นาจันนี่ตัวช่างจีน จิโร่ยานีบาร์โรลีตากี้เดียวเลยบูทากี้ยาเรอองูอันนี้เงี้ยโชว์ลายยาเรามูนี่ตาไทยน่าสีตัวรอไปป้าวันจิงโอเตอร์ทาร์ไลมิโรลีที่เราป้าวันจิงโอเคยูปิวไลมิดานีตากี้เดียวไอ้นาจันนี่ยังมาเจ้าเรามาเส้นบีอีเจลากาจะได้หน่วยเดียพี่แม่ทับบีไอ้นาอโมบอกานีแต่ตรงเดียวตัวงูปีจีนี่เดียวลูกข้างซ้ายยากาโมมาเย็นเนี่ยป้าวโมปีจีไลเจก้าอาตาแม่แม่เนี่ยจี้ยาอีมาดันสุรี ไปผิวไปพูดตัวเตยเด็กเอาตัวงูปีจีนี่เราจุ่มยันลายยาเนี่ยอเมริกาพูดตัวเตยจีลูกโอกาเจ้าลงไปเอ็นอะไรมาเว่ไม่มีตัวบาร์เลยทว่าจู่เอรินยาเทนี่จะเอาหาเลยตัวเองเอาบอดมาไอพี่นี่สิเอ็งเอาบอดเอาเปลี่ยนปากกันเลยประเดี๋ยวพ่อก็จะบอกมึงทุบไปด้วยเทนี่งาจีสิเปลี่ยนไปฮะเปลี่ยนไปบ่เทนี่จะเอาเอ็นนี่ยังไงเอ็งมันลุลุจะแก่ลุลุเนี่ยประเดี๋ยวพ่อก็บอกไป ตัวนั้นไม่ก็เอาข้อนี้ได้จังถ้ายังมูด้าเช่นพี่กันซังไอเจมมัวว่าเช่นโมช่างบีดอปรินก้าวสองท้องเพื่อนไล่ปาร์โรลีลายอ่าวปรินก้าวเปลี่ยนบ้ามาพอตัวเราบ้ามาแต่ยันนี่ได้กูยินไล่ยาเรียกค่ะจะได้งามยาจังบีงี้จีนี่มีสิพอตัวเราจี้ยาเทนี่งาจีจีงาตาเป็นเปลี่ยนไปอคูเปลี่ยนไปอาจารย์ลิลี่จีเน่จีจีเน่ตาเป็นก็ต้องไล่มาเว่ในเก่งงามไม่มีรู้อยู่ไหน พอตัวเราอุ้มมาเย่ตะเพยเน่เจสิโอเปียนอันมาอยากไปเอามาเลี้ยบพอตัวเราตะเยจีพิโรอัตตังโอเฮก้าเอ็งเอาเธอตัวเลิกกันด้วยโจวิคงช้ากาเอ็งอภิญโญยังไปทวีมีไหลปารีที่เราเทนี่โอเฮคงช้าทวีเท่าเอ็งเอาเธอมาเอ็งนี่เรเทนี่เอ็งยิ่งพิจารณาเยาก้าแล้วนู้ก้าก็พิจารณาก้าส่วนอินเดจีเน่ปีไหลตัวจ้าบาร์โรเร่เทนี่เดียวปีทวีตัวยานาก้า ตัวเองยินเนี่ยเอาเพื่อจะเอพี่อัลวาไลวีตัวเองจะไปไหมสวัสดีแล้วมาจีอะไรก็มาไม่ไปแต่ที่เล่นเล่นจานี่เดี๋ยวตัวเองก็เพื่อตัวเทนี่โอ้ด้วยไล่จ้าบาร์โรลีฮาโกเทนอ่ะบอกว่าพายเล็กกว่าแล้วยิ่งเอพี่ตัวสกัดจังเดี๋ยวชาจีไล่เด็กฮะตัวเองก็เทนี่ก็บอกมาแต่เลยทายนี่เดี๋ยวอัลลอจี้ยาเยอะสุดเลยไปผิวไปพูดตัวเองยี่เด็กฮังอูด้วยมีไล่ยาเรตขนาดเอริพูดตัวเองยี่ฮะอ่ะฮารีเปลี่ยนไป อาหารเปลี่ยนไปจ้าลูกอาตานาจีเนอกาเปียกเวตัววารอรีเราเยี่ยมนะพอตัวเราอุ้มมาเหยียดไปเจสีโรกุตัวเยสยามเปลี่ยนท่าไล่จ้าไปไหมเทนี่เนตากี้อารอเจ้าลงงานน่าลาลาวไปโยกาเซียเนกูตาไล่ยาวารอรีเอรีน้องไปดูมาจังเพียจีน่าเพียตัวเพียละมาเล่าเยี่ยชารอตัวลูกพอตัวเราอุ้มมาเหยียดเปียสีเรียวเลยไปดูตัวอุตยามาซานเอาไปดอมาอยู่เยี่ยชารอบุไปลูเลกูรอรูตัวเอเยว่ามาละ กูยังไปนี่สักหัวเชิงกูตลาดก้าพอตัวเราแต่ยังเราไม่เปลี่ยนนี่พอนี่จะเสียดาวเจ้าตัวโตมากาตัวยังอาศัยมาไม่ได้เอาเล่าล่าจ้าละกูรอยาเฮาป้าเชื่อปันดีเย่กูรอร้องยิ้มเสียงนี่บ้าไหมเชื่อปีนยาวตาสักหัวจังกูยังไปนี่จ้าเดี๋ยวบ้าขวัญทุกขวัญแรงสีบีรอเฮาป้าวินายยังเลี้ยอยู่ตัวจ้าบ้ากูรอรู้ตัดที่อัตราลู่ไล่ยาเรตบ่ท้าไล่บ้าไหมที่รู้เนี่ยเอรีเนี่ยยังนี่เกี่ยมาเว่แต่เว้นตาไปอัตราเป้ยยี่รีเท่ากัน เรื่อยๆเส้นทางมันนี่ตัวมาหาเดี๋ยวพี่จะช่างกันไปจังพี่จะสีตัวทั่วโลกลากันเลยเส้นทางมาเลยจังพี่จะเอายามาปีนี้วันใดเสียบ่ตั้งเส้นเลยเล่าท่าเจ้าเนี่ยกูตลาดเนี่ยเทนว่าชาไลเอาไหมยามไปเสียเลี้ยงยาบ่แต่ยาเราไม่พอท่ายามาบ่เส้นตอนนั้นเนี่ยเส้นกูตลาดเราเลยจังพี่อันนี้อันนั้นจะไหวมาเทนเจ้าดูไล่หลังเก่าไปอ่ะเขาก็อ่ะค่ะเสียบีเนี่ยเสียเอามาสู้ปู่นี่จะว่าเราเลยเอรีเช่น เสียบอกแต่ชิ้นนี้เราหนีเดชิ้นพี่ยาวงตากาแต่เราสู้ยาเราป่าวิกุตลาเอ๋มาเล่าเลยที่เสียจีเพียมีใส่เลยลูกยาเราเนี่ยชิ้นพี่ยาวงตาสกัดจังชิ้นตามันนี่ต้องมาเล่าตั้งยากันตั้งยาวเ
ကလလန်တရုတ်စကားပင်အောက်ကနေထိုင်ကြည့်နေတဲ့ဖိုးသူတော်တရေကြီးဦးမကဆွိဆွိခုံပြီးဒေါသထွက်နေပါတော့တယ်။လိုအပ်သလောက်ထင်းတွေကြတာနဲ့ရှင်ကူတလားကဇရက်ရှိမှထင်းလုံးအကြီးကြီးတွေဖြင့်မီးဖို့လိုက်ပါတယ်။တပြေးပြေးမှောင်လာပြီးမဟုတ်လား။အဲ့ဒီနောက်ကဲရှင်သောနာကိုတော်ကဇရက်ပေါ်ရှိတဲ့တပိတ်ထဲရေထည့်ပြီးဖျောင်းတောက်တော်ကြီးကတ်လိုက်။ကျောက်ကကြံတဲ့ပရိတ်ရင်နဲ့ဇရက်ပတ်လေစီးချလိုက်အောင်မေပြောပြောဆူဆူနဲ့ရှင်ကူတလားဇရက်ပတ်လေကိုတိမ်ဝင်တပိတ်ထဲမှာပရိတ်ရည်တွေနဲ့စီးချဝိုင်းလိုက်ပါတော့တယ်။ရှင်သောနာတပါဇရက်ပေါ်ကသူ့ရဲ့တပိတ်ကိုကင်လိုက်တာကိုမြင်လိုက်တာနဲ့ဖိုးသူတော်တရေကြီးဥမတ်ဟာတရုတ်စကားပင်အောက်မှဇရက်စီတို့ဒေါသတကြီးပြေးလို့လာပါတော့တယ်။ဇရက်နာအယောက်ဝုံအောင်မလေးဗျပရိတ်ရည်စည်းကိုထိမိလိုက်တာနဲ့ဖိုးသူတော်တရေကြီးနောက်သို့လွင့်ကန်ထွက်သွားတာကိုမြင်လိုက်ရတာနဲ့ရှင်ပညာဝန်တတပါစိတ်မထိန်နိုင်မေ။နာသွားသေးလားကိုတော်ကုသလရှင်ကုသလလည်းဖိုးသူတော်တရေကြီးနောက်ပြန်လဲကြတာကိုမြင်ပြီးပညာဝန်သာပြောမှန်းသိပေမယ့်ဆလာကလေးကဖိုးသူတော်တရေကြီးကိုမမြင်သလိုဟန်ဆောင်နေဖို့အတန်တန်မှားထားရသားနဲ့ပညာဝန်သာရေးနာတော့ဘာဖြစ်လဲကိုတော့အလုတ်လားဖိုးသူတော်တရေကြီးလည်းသူကိုထင်မပြပဲနဲ့ဒီကိုရင်သူ့ကိုများမြင်နေရတာလားလို့စိတ်ထဲထင်သွားပြီးကိုရင်တွေပြောသမျှကိုလဲချနေရကမထားပဲမကြင်မနက်နဲ့ထိုင်ကြည့်ကနားထောင်ကနေပါတော့တယ်ရှင်သောနာတပါစီမီပူဇော်ရေချမ်းကပ်ပြီးအစဉ်တင်လဲဖြစ်နေပြီမို့ဖယားဝတ်တက်ဖို့ကြံကိုတော်နှစ်ပေါင်းကိုခေါ်လိုက်ပါတယ်ရှင်သောမလည်းဖယားဝတ်တက်အမြဝေကြီးစီတီးဖို့ရအနားမှာအသင်ရှိတဲ့ဖိုးသူတော်ဥမတ်ရဲ့ကြီးစီကိုယူ၍တီးမီပြုတ်လိုက်ပါတယ်သူ့ကြီးစီကိုယူပြီးတီးပြီးပြုတ်တာကိုမြင်လိုက်တာနဲ့ဖိုးသူတော်တရေကြီးလဲဒေါသထွက်ခါစီတာထားတာကိုမေ့လျော့သွားပြီးဇရက်စီကိုတဖန်ပြန်ပြေးဝင်လာတော့တယ်အမြအမြအမြယူတော်မူကြပါကုန်သာဓုသာဓုသာဓုပါဖုရားနောင်ဝေနောင်ဝေဝုတ်အောင်မလေးဗျာသိပါပြီဇေယနာအယောက်တားထားတဲ့ပရိတ်ရည်စီကိုဖိုးသူတော်တရေကြီးထိမိလိုက်တာနဲ့အရင်တခါကလိုပဲပြန်လည်လွင့်ထွက်သွားပါတော့တယ်အမြအမြယူတော်မူကြပါကုန်သာဓုသာဓုသာဓုပါဖုရားရှင်သောနာကြည်စီတိမြင်အပြုငါကြီးစီမတီးနဲ့မတီးနဲ့နှောင်းဝေနှောင်းဝေလဲကြနေရမှာလူလဲထပြီးဇယံစီတို့ကြီးစီစောနေတခါပြန်ပြီးသွားပြန်ပါလေရှင်ကုသလတားထားတယ်ပရိတ်ရေစီနာအယောက်ဝုံကနေနောက်တို့တဖန်ပြန်လွင့်ကန်ထွက်သွားပြန်ပါလေအမလေးကိုရင်စုပ်တွင်ငါကြီးစီကိုမတီးပါနဲ့ဆိုပြောမရဘူးဖိုးသူတော်တရေကြီးဟာစိတ်တို့ဒေါသပို့ထွက်သွားပြီးဇယက်ပေါ်တက်ဖို့အရေးပြေးပြေးဝင်လာစဉ်ပရိတ်ရေစီးနဲ့ထိလိုက်တိုင်းပြန်ပြန်ကန်ထွက်နေပါတော့တယ်။ဖယားရှိခိုးအပြီးရှင်သုံးမလေးဇရက်ရှိဟာမိဘကိုဝိုင်းကထိုင်လိုက်ကြပါလေ။ဒီမှာဒီရှင်ပညာဝန်သားတစ်ပါးဖယားရှိခိုးရင်ကနေဖိုးသူတော်တရေကြီးရဲ့အဖြစ်ကိုမြင်ရပြီးစိတ်အနိုင်နိုင်ထင်းရင်ကနေအမြဝေတာတို့သုံးညင်ခေါ်ပြီးလိုက်တာနဲ့ထိန်ထားရသမျှအတိုးချကအော်ဟစ်ရှိပါတော့တယ်။ရှင်သောနာကမီးလုံရင်ကနေအော်ကိုယ်တော်ကအတော်သဘောကျနေတယ်ပေါ့လေအဲ့ဒီအခါကျမှဖိုးသူတော်တရေကြီးလဲသူ့ကိုထင်မပြပဲကိုရင်တွေသူ့ကိုမြင်ရမှန်းသိသွားတဲ့အခါကျောင်းပြဝန်အတွင်ရှိအုတ်ကျိုးတွေနဲ့ဇရက်ပေါ်ကိုတဝုံဝုံတဒုံဒုံနဲ့ထူနှက်ပါတော့ရီဝုံဒုံအုတ်ဒါအောင်နားညိနေတဲ့ရှင်ပညာဝန်သားကဒီလောက်ဇရက်ကိုဖျက်ဆီးချင်ရင်လေအစာကလေးကပျော့လျော့ပေါ်ပြလို့ဆိုကဇရက်ရှိမှမှွေးထားတဲ့မိဘကထင်းစားကိုယူပြီးဇရက်စီတို့မိရှိုးမဲဟန်ပြင်ပြီးမှဟေးမလုံနဲ့မရှို့ပါနဲ့ဟအမောင်တွင်းကနေဖိုးသူတော်တရေကြီးကအတန်ပေအော်ဟစ်တားလိုက်ပြီးအိုကေကျူးများနဲ့ဇရက်ပေါ်ပြစ်နေတာကိုရက်လိုက်ပါတော့တယ်အဲ့ဒီအခါကျမှရှင်ပညာဝန်သားတယောက်အဲ့ဒီလိုလှုပ်ဆမ်းမှတင်ကန်းသာစီးထားတာဗျနားပူခံနိုင်တာမဟုတ်ဘူးယေအဲ့ဒီနောက်မနဲ့ရောက်တော့ကိုရင်ပန်တိစီကလောင်းကြီးရမည်အကြောင်းပြောပြီးရှင်သုံးမလေးအချင်းချင်းပြောရင်နေပါတော့တယ်ရှင်သုံးမလေးအနောက်အဆက်တန်ထက်တမချားရတာနဲ့ဇရက်ပေါ်တိုက်အိတ်လိုက်ကြပါလေညဟာတပြေးပြေးနဲ့လို့လာပါလေကံကြမောင်ဆိုတာဘတော်မတသမတ်သေးတိရှိနေတော့အရာမဟုတ်ဘူးညတကောင်အချိန်ရောက်မှာပဲမမျော်နေမဲမိုးတွေတီးထန်လာခဲ့ပါတော့ဒီမိုးရင်မိုးပေါက်တွေဇရက်ခေါင်းမိုးပေါ်ကြာတန်တဝဝတချင်းချင်းနဲ့မိုးချိုးပြစ်တန်ရှက်စီးလက်တန်တို့ကြောင့်အိပ်ပျော်နေတဲ့ရှင်သုံးပါလေနိုးလာခဲ့လို့သုံးပါးစလုံးထထိုင်လိုက်ကြစဉ်အဲ့ဒီအချိန်မှာပဲမိုးတစ်ချက်ချင်းလိုက်ခါရှက်စီးတစ်ချက်အလတ်မှာပဲဂျင်းခနေရှက်စီးအလင်းရောင်နဲ့ဇေယျပေါ်တို့တို့ချေးရင်မှာမိုးရီတွေရွှင်းရွှင်းဆိုပြီးခိုက်ခိုက်တုံးနေတဲ့ဖိုးသူတော်တရေကြီးကိုမြင်လိုက်ရပါတော့တယ်
ဖို့သူတော်တရေကြီးဟာရှင်သာမဏေသုံးပါးကိုဒေါသထွက်နေတဲ့သူ့ရဲ့မျက်လုံးနီနီရဲတွေနဲ့ကြည့်ပြီးတော့ကိုရင်စုပ်တွေမင်းတို့ကြောင့်ငါမှမိုးရီရဲ့အကြာကြီးရက်နေရတာကမင်းတို့ကိုတတ်မယ်လို့မိုးရွာနေတဲ့အတန်ကိုကြော်ပြီးကြောက်မဖွဲရသူ့ရဲ့အတန်နဲ့ကြီးနဲ့ရှင်သုံးပါးအနက်မှသူလဲကြတာလှောင်ပြောင်ရီမောခဲ့တဲ့ရှင်ပညာဝန်တော်ကိုဝင်လုံးမာတော့တယ်ရှင်ပညာဝန်တော်တစ်ပါးတရေတဆေဆိုတာသူတို့ကိုခန္ဓာကအစကတည်းကမှအေးဆက်ဆက်ရှိပြီးသားကိုအခုမိုးရီတွေပါဆူဆွဲနေတဲ့ဖိုးသူတော်တရေကြီးဝင်လုံးတော်ကိုခံလိုက်ရတဲ့အခါအမလီအေးလိုက်တာဟေးလောက်ကြပါဟဝင်ဆွဲကြပါအောင်ဟရှင်သောနာနဲ့ရှင်ကုသလလေတငယ်ချင်းဖြစ်သူကိုဝင်လုံးခံရမှတော့ကြည်မနေအားပြီးအေးဆက်ဆူဆွဲနေတဲ့ဖိုးသူတော်တရေကြီးကိုရှင်ပညာဝန်တော်ပေါ်မှအတင်းဆွဲချနပန်းဝင်လုံးကြတော့တယ်တာမန်လို့ဆိုဖိုးသူတော်တရေအနေနဲ့ဖျားသားတဲ့ပဲရှင်သာမဏေကိုရင်ရဟန်းတွေကို၆လန့်ကရံမမူလိုခဲ့ပေမဲ့သူရဲ့ဇေယျထဲဝင်နေမရအောင်ပရိတ်ရည်နဲ့စီးချပြီးသူ့ကိုအပြင်မှာထားတဲ့အခါစီးမပြတ်မချင်းမိုးရည်တွေဒီတိုင်းရက်နေခဲ့ရတာမို့စိတ်ဆိုးတော့တာအရန်ထွက်ပြီးတော့ရံပြူ၍နပန်းဝင်လုံးတာဖြစ်ပါတော့တယ်မထင်မှတ်ပဲတအားသီးထန်လာတယ်မိုးနေအပြိုင်ဇေယျအတွင်းမှာဖိုးသူတော်တရေတကောင်နဲ့ရှင်သာမဏေကိုရင်သုံးမတို့ရဲ့နပန်းမွေးရပြင်းသက်ထက်ပုံမပြင်းထန်လို့လာပါတော့တယ်ရှင်သုံးမလေးအပြင်ကမိုးပတ်တာတစ်ချောင်းဖိုးသူတော်တရေကြီးရဲ့မိုးမိထားတဲ့ခန္ဓာကိုယ်ကြီးနဲ့နပန်းလုံးရတာကတစ်ချောင်းမို့တင်ငန်းနေရွှဲရွှဲဆိုပြီးသုံးမစလုံးမိုးရီတွေဆူရွှဲပြီးခိုက်ခိုက်တောင်းအောင်ချမ်းလို့လာပါတော့တယ်ဖိုးသူတော်တရေကြီးရလေရှင်သောနာနဲ့ရှင်ကုသလကိုပြောသလောက်မတိုက်ခိုက်ဖဲရှင်ပညာဝန်တော်ဟောတာတဲကြီးမဲကြီးမလော့တန်းအတင်းနပန်းဝင်လုံးနေတော့တယ်အဲ့ဒီလိုဖိုးသူတော်တရေကြီးသူ့ကိုအလွန်မပေးမှန်းရှင်ပညာဝန်တတိလိုက်တာနဲ့ရှင်သောနာနဲ့ကုသလာကြောက်ကိုကုမနေကြနဲ့ဇယက်ကိုသာမိရအောင်ရှို့ချရှင်ကုသလာလည်းအဲ့ဒီအခါမှာအကြံပေါ်ပြီးဇယက်အောင်ပုံထားတဲ့ထင်းချောက်တွေကိုစူးစီးလိုက်ပြီးမိချင်းနဲ့ဖျောင်းမီပူစောဖို့ယူလာတဲ့ဖျောင်းနိုင်တဲ့မိအမြန်မှွှေးလိုက်ပါတော့တယ်ရှင်သောနာကလည်းဖိုးသူတော်ဦးမခမပညာဝန်တကိုမှတ်လွတ်ရင်ကိုရင်တို့ဇယက်ကိုအထဲကနေမိတိုက်လိုက်တော့မင်းနော်ချမ်းချမ်းနဲ့អော်ပြောလိုက်ပါတော့တယ်။အဲ့ဒီအခါမှာရှင်ပညာဝန်တော်ကိုနပန်းလုံးနေတဲ့ဖိုးသူတော်တရေကြီးဟာရှင်ပညာဝန်တော်ကိုလှုပ်လိုက်ပြီးရှင်ကုသလာမွေးထားတဲ့မိဖို့အနားကိုကြပြားကြရပြေးလာပြီးခိုက်ခိုက်တုံမွေးရင်ရွှဲနေတဲ့သူ့ကိုကြီးကိုမိလုံနေလိုက်ပါတော့တယ်။ရှင်သုံးမလည်းဖိုးသူတော်တရေကြီးရဲ့အဖြစ်ကိုကြည့်ပြီးတော့ကြောက်လန့်မနေမိပဲသဘောကျကတဟားဟားနဲ့ရီလိုက်မိပါတော့တယ်။တင်ငန်းတွေအကုန်မွေးရင်ဆူရွှဲနေတဲ့ကြောင့်တဟားဟားရင်းနေတဲ့ရှင်သာမဏေသုံးပါးကိုလေဖိုးသူတော်တရေကြီးကကြည်လိုက်မိပြီသူပါသဘောကျပြီရှင်သုံးပါးနဲ့အတူရောယောင်ပြီရှင်သုံးပါးနဲ့အတူရောယောင်ပြီလိုက်ရီလိုက်ပါတော့တယ်မိုးရီတွေကြောင့်တအားချမ်းနေကြပြီမို့ဖိုးသူတော်တရေကြီးဥမှတ်နဲ့အတူရှင်သုံးပါးလည်းမိအတူတူလှုံကနေလိုက်ကြပါတော့တယ်နောက်တနေ့မနက်မိုးဆဲသွားကမှရှင်သုံးပါးလည်းဖိုးသူတော်တရေကြီးဦးမှတ်နေတဲ့ဇယမပြန်လာခဲ့ကြပြီးတပိတ်နဲ့ကြီးစီကိုလေဖျားမအပီးလှူဒန်းပြီးဖိုးသူတော်ဦးမှတ်ကုသူအလူလိုရေစက်ချအမြဝေလိုက်ကြတော့တယ်အဲ့ဒီနောက်ကျောင်းမြတ်ဇယက်ကြီးမှဖိုးသူတော်တရေကြီး၆လက်နဲ့တည်င်းကိုဒီကနေ့အချိန်ထိမကြားရတော့ပါဘူးရှင်သုံးမနေ့တုတ်တန်ရွာအကြီးအကဲမဖဲဝါရဲ့အကြောင်းပဲဖြစ်ပါတယ်ရှင်ကုသလဟာဒီကနေ့ညတုတ်တန်ကိုတွားပြီးတော့အာနာပါနာရှုမလို့ဆိုတာဟုတ်ပါသလားရှင်သောနာရဲ့အမေကိုရှင်ကုသလကဟုတ်ပါတယ်ရှင်သောနာကိုတော်တို့မလိုက်ချင်လို့ဘူးလားလို့မမေးမိတာပါ။အော်ကိုတော်ကုသလရဲ့ကောင်းတာလုပ်လဲအတူတူမကောင်းတာလုပ်လဲအတူတူပဲပေါ့ဟုတ်တယ်မဟုတ်လားပညာဝန်တရဲ့စွန်ဖုံပြီးလို့တပိတ်တွေကိုအတူစည်းကြောနေကြတော့ရှင်သောနာသူ့ဘေးမှာရှိတယ်။ရှင်ပညာဝန်တကိုပါအမော်ညှိလိုက်တယ်။အဲ့ဒါတော့အဲ့ဒါပေါ့ကိုတော်တို့ရဲ့ဒီကနေ့ကျုပ်နေရထိုင်ရမတ်ဤမတာနဲ့ကိုတော်တို့သာတုတ်တံမှာအာနာပါနသွားပြီးရှုမှတ်ကြပါကြုံမလိုက်တော့ပါဘူး။မလိုက်လို့ရရိုးလာပညာဝန်သားရဲ့မလိုက်ရင်ကိုတော်ညဘက်စွန်ခိုးခိုးစားတာစီရော်ကိုပြန်တိုင်လိုက်ရမလားရှင်သောနာရဲ့ချင်းချောက်လိုက်တဲ့စကားကြောင့်ပညာဝန်သားတယောက်မလိုက်ချင်မှပဲလိုက်ပါမယ်လို့ဝန်ခံကလေးပြုတ်လိုက်ကြတော့ရီရှင်သာမဏေသုံးပါးလေညနေ9နာရီအချိန်မှပဲဖျားဝတ်တဲ့အမျှဝေပြီးမြစ်တာတုတ်ကမ္မထာအာတုတ်တံကိုမတော်ခင်အပြတ်များဖန်ဖန်ရွတ်ဆိုပွားများနေကြပါတော့ရီဒီလိုနဲ့ညနေ6နာရီကျော်အချိန်မှမြစ်တာတုတ်ကမ္မထာစီပြန်ရင်နဲ့တောက်တန်တို့ဒုတိယကျင့်ကျင့်မှုရာရှင်သာမဏေသုံးပါးကြွလို့လာကြပါတော့တယ်။ရှင်ပညာဝန်သားတယောက်မလိုက်ချင်ပါဘူးဆိုဆရာတော်နဲ့ချင်းချောက်ပြီးခေါ်လာကြတာတောက်တန်ဒုတိယအကျင့်ကျင့်သူတိုင်း
小苏的跑北大路呀，阿苗苗闹下闸门，地家家务家业内挂，先顾得拉路路，你大都没有陪，把这个巴西巴西的别找找呢，两只小龙一种到底你要的，都当都哎呦，等等你要不要二狗的宝妈，哥是城里呢，阿啥乌不他妈娘乌眼嘛，都当对面哎呀是，为你呀帮我你大不答应，你大都不一走的。谁对嘛盼盼边边有手帮忙你家里第六线都嘛你咋都找个有手帮忙你行都在追俺娜娜包啊被打没咋帮助哈阿丹不然没有手呢小心的人没有表那边你咋干嘛唱帮忙你的现在没你都嘛个闹下超烂比三等你家老人都呜呜咋哈哈呢哎你娜娜包啊都也当没有手阿丹的人没有手表比阿闹阿下比超烂三等你老你咋个没唱这样的追谁把文章目阿内你下来先别娘问大家跑北的没啥路过阿用谁阿记要你了先顾得了个这样的嘛阿用你他三毛够了谁个这样的嘛你的文章多少呢别把不给你这样阿满我谁的人嘛天黑喇叭里面别娘问大先顾得了也得你别等咋了呀嘛先别娘问大嘞你咋都个没唱这样的阿用你咱文章比阿爹也差有怕不娘来嘛阿片阿毛不要卡入耶闹下超烂的女友们咋样了呗都当着窟窿阿家的面带谁你的一生你把肉里大家都当住店阿见我啥见面都来谁那龙没看也没见到的阿刚说没都当住店阿见我见面说也明明你能来就带要带见见家的路这出来都当着哭嘛姑娘是都当姑姑带奥见见家吧的都当住店见都来把他妈娘妈呗阿毛不要卡闹下喵喵总对呀来的路都这样比你妈嘞这里是阿喵喵也帮帮的人阿丹阿喵喵呢闹下找总对呀妈呗这里呀你妈咯喇叭的阿心的人女呢求大那表白呀阿丹喵喵呢来咋飘呀对手呢我看呀呀妈王这里阿心阿喵喵呢闹下找没看那人呢你妈都等嘛大妈的朋友的多少拉扎的阿刚走嘛呗阿里路妈妈后这样的伢呗这样很大大手都当上阿姐给买陪话个，阿因乌州，你打不打当买茶饮嘞？阿那我下嘴阿金威昂，拍下被他路。咦，咱家这家太奶奶把没？第六天恁家阿老妈呗，先顾得了你，先到那路啊，先别让我到谁么茶里打走。伢你给买都当么多给，真你给喽？都当阿姐给买陪话个，十月里也你打不打比？你打都干么谈这伢喽？小怕不说你咋的？伢你忙啥去嘛呗？将这个豆蛋都先到嘛抓烂了抓巴着的，而且你也对待，你这豆豆又怕比，一个都难受了，银行的豆蛋拿我们要密码呗。将来多的偏偏的苦，先到嘛得里查来没的，第二家着，一边改名一边处处呢，小村里的豆蛋我多也来了啊，这点啊准将来多比，路阿面阿面多烂你的，碰你到烂嘛就一片面对来也巴着的，都罗将嘛杀出来那个，贸易有钱。第二次马肉内经的面，淋了你的一片内猪，阿英啊对猪肉妙难查的，眉毛二骨头内的，草草味啊都等啊，阿苦肉又阿一苗表一的苦肉，土山味啊阿少二五阿苗苗内，内经味卤肚阿面，乌肉好多啦你查的，阿都来给北大院子有，最面来也巴肉的，南北味啊嘛，猪肉哪里了？老起又对说，老起猪头太内都瑞细的喽，这出阿没提没给。不知不能不能得这一对我跑上边你家玩了的先到妈来爱的亲家里个给有比我们的家呗都在追我妹妹的俺们定给家里太你家二狗你家妈太比着你家都干嘛成功阿萨无西片我们你玩了的爱的亲妈大家那表白要出道的我等你阿毛路也都苗里过去表白你真把片路阿地刚一路没路没事太你妈来来吧你妈说呢就在家昂瓜说的阿丹瑞呢哦一卡来也可你家的那得米的面喇叭的阿丹十朝呢阿丹十可能呢十岁呢也愿没有得带过先别娘问到面来下巴肉的喇叭过瘾里那妈说呢就在没了跟瑞格里亚呢可你的没没有入账先别娘问到的吧这样肉啊阿有没塞奶没将够肉里嘞都路为拉路先到那里先顾得拉肉够面龙王啊寄来着马路没事太你家里先到那趟啊这下过的阿用塞巴过了这可能家来呀路印度人没别这样太你家叫你咋干嘛趟我阿用没问啥呗都如果我也来也可你的
Mấy mặt dù thang ngô ta, xe cả ạ chị xong nì bà rò đi. Là bà cô yên yên, ạ chênh lý xì ạ yuê lý cao nô, bìa bà lạy ạ ọng mà. Là bà bìa mẹ tí, ạ bìa là mẹ vui mà nì cà rô yên, ạ ta ạ xin nô yên lê giá chinh ạ yô ngô, mà lông xa nay nè ạ xô mà. Xin bì nhau ngô ta tì yào, thay nì ạ mà thà lại bì, ạ ta mẹ ạ yô tì yô lù, ạ đi mấy mặt dù rì, khó xào nì rè nì hào ổ tòa vù yà, chê lăng xa lăng lại tà nì, là bà rè ạ xin thần xì, vui mà nì cà bích tà rù hà, ạ lông yô xù tò, chào mọi người, ạ tui ngô biao lê tòa bì rò, ạ tà nì rù yà lê zà yà tù ạ phù, chào chà, tui bìa thay lăng mùi, chào gà gòi ạ nì rì ạ tà nì, biao lê tòa bà rò rì. Là bà hà gò yì yì, nà mà rù nì tù biao bà yà ạ mà. Ê lì ạ chênh chà mà. Xin bì nhau ngô tà tì yào, mì mì xì mà miên trùi là yà rì ạ phía bìa chào, nà lông tông lô thay lăng ạ, xì gà nì, phía phía lù ạ tàn trò bì, ạ mì rì biu lai mì rà nì. Bây ta dọa ở trên xí, bây ta bỏ mà, phía ní ảnh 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 ảnh. Mấy mẹ biểu tựu gà, chỉ lì ế nhạc nhạc lùi về ảnh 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 nghe ý vào đó toa ra rồi hì, ôi hì anh mày bé bé, tôi hẹn lâu rồi đã chờ huy anh lại trả nè, cháu mà khoe ở nấu xe truy lê, biểu cười toa vào rồi, anh đi nấu xem tiền nhau tao đã chờ lê chỉ bé, nhớ trả cái mặt trăng ngủ, say ai ông này tháo vào cười, ở khu lô tàu tàn ở trên ngà, bé ai có mà bắt gặp đi ở xịt ya, mà mày dù lên luôn nấu xe bé, tàu tàn sẽ yêu bảo đồ, huy ông biểu cười toa vào rồi, xem tiền nhau tao lê, anh đi nhà sang, tàu tàn chú tiền chỉ ngủ ai ông quên xe bé. Sáng hôm sau liền chú ra ăn thâu lại mà, ở phía âm mộng bây giờ gà rồi, mà trông tuổi già rồi về, xin tao nói luôn này chứ, bí sông ông chân chân ăn thâu này nọ đấy. Ok, thì cái này chúng ta lúc này đến sáng mua rồi thì mình bí sông cái bị phía bà đấy. Nãy xin biết cái cha để bây giờ mình ăn luôn một chén súp cho mình đấy. Sáng nay ông này đến sáng mua ông ấy xin.